ဒီကနေ့ဖေဖော်ဝါရီလ6ရက်နေ့မနက်9နာရီအချိန်ကလှိုင်းသာစက်မှုဆောင်တုံးမှရှိတဲ့တရုတ်လူမျိုးပိုင်တိုင်းရင်ဖနက်စက်ရုံကလုံသမား 2,500 ကျော်ဟာဇန်နဝါရီလအတွက်ပေးရမယ့်လောက်ကလစာတွေဖျက်တောက်ခံရတာကြောင့်မကြေမနက်ဖြစ်ကလောက်ခွင့်မဝင်ပဲဆန္ဒပြခဲ့ကြပါတယ်။စက်ရုံပိုင်ရှင်မှဇန်နဝါရီလကလုံပိတ်ရက်တွေများတယ်လို့အကြောင်းပြပြီးလောက်ကလစာငွေတွေကိုဖျက်တောက်လိုက်တာကြောင့်အခုလိုလုံသမားတွေကသူတို့ရဲ့လစာငွေတွေအပြည့်ပြန်ရဖို့အတွက်ဆန္ဒပြတောင်းဆိုခဲ့ကြတာပါ။ဆယ်နှစ်ဝိုင်လာတယ်မလေးပြည့်ရတာတရားဝင်ပြည့်ရ9ရက်ရှိတယ်အဲ9ရက်မဟုတ်ဘဲနဲ့သူကဆယ်ရက်တရားမှုတစ်ခုရနဲ့ဆယ်ရက်ပြည့်လိုက်တာပြည့်ရအဲ့ပြည့်တဲ့ရက်ကြီးတွေကအကုန်လုံးဖြတ်လိုက်လို့ပေါ့နော်ဘိုးလားဆယ်ရက်က1000ကျော်ဆို1000ကျော်ဒါမှမဟုတ် 8,900 အဲ့လိုမျိုးဖြတ်လို့ပေါ့နော်မြန်မာနိုင်ငံခွင်ရက်နဲ့လှုပ်ပည့်ရက်ဥပဒေအရစက်ရုံပိုင်ရှင်ဘက်ကပိတ်တဲ့ပိတ်ရက်ကိုလှုပ်သမားတွေရဲ့လှုပ်ပည့်ရက်အဖြစ်သတ်မှတ်ထားခြင်းမရှိပါဘူး။အစိုးရအာဏာပိုင်တွေဘက်ကအလုပ်သမားတွေရဲ့တောင်းဆိုချက်တွေကိုစာရွက်တွေမှာချရေးခိုင်းပြီးယူသွားကြတယ်လို့သိရပြီးတစုံတရာအဖြေရှင်းပေးခြင်းမျိုးတော့မရှိသေးပါဘူး။ဒီလုပ်သမားချက်တွေကော်မတီရလာပြီးတော့အလုပ်သမားတွေကိုသူတို့ပြောတယ်စာရွက်တွေပေးတယ်။ပေးတဲ့စာရွက်တွေမှာစာရေးလူချင်းလာတဲ့ဦးမသူကိုရေးခိုင်းတာပေါ့နော်။နာမည်လည်းမဖော်ပြခိုင်းဘူး။အကုန်လုံးလူချင်းရဲ့ချက်လက်တွေကိုရေးခိုင်းတော့လုပ်သမားတွေကဟိုကပါရေးပြီးလဲဆိုတော့သူတို့ရအန်ဟို digit နဲ့ခုနကမှတရရတယ်လေ။ပါတာတက်ကနေပြီးတော့200 250အတီးတီးကျန်းတဲ့တောင်းပေါ့နော်အဲ့လိုမျိုးတောင်းလာရရှိရဲနောက်ပြီးတော့တခြားအာလူမှုဖွယ်ရေးနဲ့ပတ်သက်တဲ့အခွင့်အရေးတွေပေါ့မအဆောင်မှာအစားတောင်းမကောင်းတာတွေပါလေအဲတစ်ခါမှာအစားဟိုကအစားမကျေးတာတွေအဲ့လိုမျိုးပေါ့အဲ့လိုခွင့်ရေးနဲ့ပတ်သက်ပြီးတောင်းလာရရှိနိုင်ငံတကာအလုပ်သမားဥပဒေအရတရက်ကိုလှုပ်ချင်၈နာရီတက်မှတ်ထားပေမဲ့တိုင်းရင်စက်ရုံကအလုပ်သမားတွေဟာတရက်ကို9နာရီအထိအလုပ်လုပ်ကြရပြီးချိန်မိုလဆောင်ငွေကိုလည်းမရရှိကြပါဘူးဆန္ဒပြအလို့သမားတွေကသူတို့ရဲ့တောင်းဆိုချက်တွေမရမချင်းဆက်လက်ဆန္ဒပြသွားမယ်လို့သိရှိရပြီးတိုင်းရင်စက်ရုံမှာပဲအလားတူဆန္ဒပြမှုမျိုးကို2012ခုနှစ်ဖေဖော်ဝါရီလကလည်းဖြစ်ပွားခဲ့သေးတယ်လို့သိရှိရပါတယ်ခင်ဗျာ။